ဒီဂိမ်းရဲ့ဂိမ်းပလေးပုံစံအရတော့မိတ်ဆွေတို့ကဒီမှာပေါ့ကောင်းမလေးနေနဲ့အတူတူသွားပြီးတော့မှအိမ်မီပြီဆိုရင်တော့အဲတင်းကမိုင်းနဲ့ဝမ်းဖြစ်မှာပါအပြတ်သွားတယ်ပေါ့ဗျာကိုကပေါ့စံသမားတယောက်ဖြစ်နေတဲ့အတွက်ကြောင့်မလို့သူတို့နဲ့သွားအိမ်မီပြီဆိုရင်တော့ဒီဂိမ်းကလည်းဒီဂိမ်းကိုပဲဖြစ်သွားနိုင်ပါတယ်ဒါပေမဲ့တကူရှိပါတယ်တင်ရှုံးသွားပြီးရှုံးသွားခဲ့ပြီမယ်လေမိ
ကောင်မလေးကိုတင်ရခိအဝေးလောက်လိုက်တဲ့အတွက်ကြောင့်+1တိုးသွားပါတယ်သူ့ကိုလိုက်ကြည့်နေမယ်ဆိုရင်တော့ဒီ+1မတိုးတော့ပါဘူးအဲ့တော့ဒီမှာဂိမ်းပလေးပုံစံတစ်ခုလာပါတယ်ဂိမ်းပလေးပုံစံလေးကဘယ်လိုလဲဆိုရင်ဒီမှာဆိုရင်သူကဒီကဘဲတပွေရနေကောင်မလေးတယောက်ကိုအနိုင်ကျင့်တယ်အဲ့အချိန်မှာဒီကောင်မလေးကိုကယ်တိုင်းမယ်ဆိုရင်တော့အပီပလက် 1 ทูเลยปอดเกมส์ဆိုတော့ဒီကောင်ကလာတယ်အဲ့ဒီမှာသူကဘဲဘက်လက်နဲ့ထိုးလိုက်တယ်ဘဲဘက်လက်နဲ့ထိုးလိုက်ဆိုရင်လက်ကိုရွေးပေးရမှာပဲလက်ကိုရွေးပေးလိုက်မှာတလေသူ့ကိုဒီကာဘရိုင်းလုတ်ပြီးထိုးလိုက်နေမှာပါအဲ့ဒါဆိုရင်တော့ကောင်မလေးကလည်းကျေးဇူးတင်သွားမယ်ပေါ့ဗျာအဲ့တော့ဒီဂိမ်းလေးကလည်းကျွန်တော်အေတမ်ပလတ်အတက်ဂိမ်းလေးပါပဲအေတမ်ပလတ်အတက်ဂိမ်းပြီးတော့ကျွန်တ
တဲ့ menu မှာဟိုကဒီ memory choice တွေတော့ကိုပြထားပါတယ်ဟုတ်ပါတယ်သူတို့တော့ဒီကအဓိက character တွေဖြစ်ပြီးတော့မှဒီ game ကတော့တင်ကဘောင်စင်သမားတယောက်နေရာကနေဆော့အောင်မှာပါကျွန်တော်တို့ stack ကနေပြီးတော့မှ game လေးကိုစပြီးတော့မှဆော့လိုက်ရအောင်ကျွန်တော်ရဲ့နာမည်ကိုတော့ကျွန်တော်နွေဆုလို့ပေးလိုက်တယ်။အန်ဒီတဲ့ကဒီဘောဇင်သမားဘလာတော်နဲ့ကောင်ကအသင်မဲ့ဖြစ်ပါတယ်တဲ့။ My name နွေဆုကျွန်တော်ကနွေဆုဖြစ်ပါတယ်တဲ့။ကျွန်တော်ကအသက်25နှစ်ရှိပါပြီတဲ့။အန်ကျွန်တော်အခုတယောက်တည်းနေပါတယ်တဲ့။ပြီးတော့ကျွန်တော်ရဲ့မိဘတွေကတော့လွန်ခဲ့တဲ့6နှစ်လောက်တည်းကဆုံးပါကားအက်ဆီဒန့်တစ်ခုမှဆုံးပါသွားခဲ့ပါတယ်တဲ့။အဲ့ဒီနောက်မှာတော့ကျွန်တော်ညီမလေးနဲ့အတူတူချက်တီးခဲ့ရတယ်ပေါ့။အန်ကျွန်တော်ညီမလေးဖြစ်ပါတယ်တဲ့။သူ့နာမည်ကတော့အေမီပါတဲ့။သူကအသက်21နှစ်ရှိပြီးတော့မှသူ့ရဲ့ boyfriend သူ့ရဲ့ချစ်သူနဲ့အတူတူနေပါတယ်တဲ့သူ့ရဲ့ချစ်သူနာမည်ကတော့ David လို့ခေါ်ပါတယ်တဲ့ Okay အဲလောလောဆယ်မှာတော့နွေဆိုးကဒီကျွန်တော်တို့ match တစ်ခုပေါ့ပြီးပွဲတစ်ခုမှာထိုးဖို့အတွက်ကိုသူကအပြင်းထန်လေးကျင်းလျက်ရှိပါတယ်အဲ့ဒီပွဲကသူ့အတွက်အရန်ကိုအရေးကြီးတဲ့ပွဲပါဒါကတော့သူ့ရဲ့နီးပြဖြစ်ပါတယ်သူ့ရဲ့နီးပြရဲ့နာမည်ကတော့ Robert လို့ခေါ်ပြီးတော့မှသူအသက်19နှစ်လောက်ခတဲ့ကအဲသူမိဘတွေမဆုံးခင်ကတည်းကသူ့ကို training ပေးခဲ့တဲ့ဘဲပါအဲ့ဒီဘဲကအရန်ကိုတိကျပြီးတော့မှသူ့ကိုလည်းအရန်ကိုစေတနာထားပြီးတော့မှအဲတင်ပေးတဲ့ဒီ time sorry နီးပြပဲဖြစ်ပါတယ်အဲ့တော့သူကဘာလို့အပြင်းအထန်လေးကျင့်နေရလဲဆိုရင်သူအခုထိုးမဲ့ပွဲကနေပြီးတော့မှ license တစ်ခုရမှာပါအဲ့ထိုးခွင့် license ကိုယူဖို့အတွက်ကိုသူကအခုပွဲကိုအပြင်းအထန်လေးကျင့်နေရခြင်းပဲဖြစ်ပါတယ်အဲ့လိုမျိုးသူစကားလေးတွေပြောနေတဲ့အချိန်မှာသူ့ရဲ့နီးပြ Robert ကနေပြီးတော့မှသူ့ကိုလမ်းပြီးတော့မှဆက်ပါတယ်နောက်ထပ်3ရက်လောက်နေရင်မပွဲရှိတယ်အဲ့တော့ training ကျင့်မှုရှိတယ်လို့ပြောပါတယ်အမ်ဒီမှာပြောစရာတခုရှိတာက Michael ဆိုတဲ့တငယ်ချင်းတကောင်ကသူ့ကိုဖုံးစားလိုက်ပါတယ်အမ် Michael ဆိုတာကတော့သူအလဲတန်းចောင်းသားဘဝတွေကသူနဲ့တူတူစိုးတူကောင်းဘက်ပေါင်းသင်းခဲ့တဲ့တငယ်ချင်းဖြစ်ပြီးတော့မှအဲဒီကောင်ကလည်းသူ့အပေါ်မှာအယံကိုခင်ပါတယ်သူကလည်းယံခင်တယ်ပေါ့အဲ့တော့ပထမဦးဆုံးဇလန်းအစမှာ Mike နဲ့သူဖုံးလေးပါလေနည်းနည်းပါပြောပါတယ်အဲ့ဒီမှာ main ID လေးအကြောင်းဘာညာဆိုတော့သူ့ရဲ့ anti လေးအကြောင်းမှမေးတယ်ဆိုတော့ Michael ရဲ့ anti လေးရလဲဒီဇလန်းထဲမှာပါလာပွဲရှိပါတယ်အဲ့တော့ကျွန်တော်တို့ကနောက်ပိုင်းမှာတဖြည်းဖြည်းနဲ့စော့ရင်းနဲ့ပဲဒီ character တွေကပေါ်လာမှာပါဒီ game က noble ပုံစံမျိုးဖက်ပါစံပုံစံမျိုးစော့အောင်မှဖြစ်ပြီးတော့မှအန်ဒီ game ကကျွန်တော်တို့အရင် RPG တွေလိုမျိုးတော့မတ်ထောက်ပြီးစော့စရာမလိုပါဘူးဇလန်းသွားလေးကပဲစိတ်ဝင်စားဖို့ကောင်းစွာနဲ့တင့်ကိုခေါ်ဆောင်သွားမှာပဲဖြစ်ပါတယ်ဗျာအဲ့တော့အဲဒီမှာအခုဆိုရင်ဒီ Michael နဲ့ဖုန်းပြောပြီးတဲ့အခါမှာတော့သူ့ရဲ့ Uncle ကသူ့ကိုတတ်တော့မှာပဲတဲ့ဒီကောင်ကိုချိန်ထားတာပေါ့အဲ့ဒီအချိန်မှာ Uncle ကဖုန်းဆက်တယ်
ဟေးအောင်နေမပါလို့နေရတော့နဲ့အရန်နောက်ကြနေပြီးတော့တောင်းပါတယ်အန်ကေရဲ့ကျွန်တော်အဲထွက်လာနေပါပြီဗျာအဲ့ကျွန်တော်ကားတွေအရန်ကြံ့နေလို့ပါဆယ်မိနစ်ပြိတ်သွားရင်နောက်မှာတော့သူ့အန်ကေရဲ့သူ့ဦးလေးရဲ့အင်ရှီကိုရောက်သွားပါတယ်သူ့ဦးလေးကဒီပိုက်ပူရင်းနဲ့ကရုံးရင်းနဲ့ကောင်းပါသူ့ကိုထိုင်ဆောင်နေပါတယ်အဲ့ဒါသူ့ဦးလေးစီကိုရောက်တဲ့အခါမှာတော့ကျွန်တော်ကားတွေကြံ့နေတဲ့အတ
ပဲအဲ့ဒီတော့ဒီသူလေးရဲ့မိမနဲ့လေသူနဲ့ကမရှင်းမရှင်းဇလန်းနေဖြစ်လာမလားဆိုတော့တော့ကျွန်တော်တို့ကဒီ game ထဲမှာပဲဆက်လက်ပြီးတော့မှစောင့်ကြည့်ရမှာပါအခုဆိုရင်တော့ဒီသူလေးရဲ့အိမ်မှာသူတယောက်တည်းသွားပြီးတော့မှနေဖို့ဖြစ်လာပါတယ်အဲအဲ့ဒါနဲ့သူကသူလေးနဲ့စကားဆက်မိပြောရင်းနဲ့သူလေးကပြီးတော့ထွက်သွားလိုက်ပါတယ်ဘိုင်းဆိုပြီးထွက်သွားတယ်အဲ့ဒါနဲ့သူကသူလေးရဲ့အိမ်မှာကျန်ခဲ့တယ်အိမ်မှာသူမိတ်ဆက်ပေးစရာတော့တယောက်ရှိပါတယ်သူ့နာမည်ကတော့ leash လို့ခေါ်ပြီးတော့မှဒီကောင်မလေးကသူ့ရဲ့အခင်ဆုံးတန်ငယ်ချင်းမလေးပဲဖြစ်ပါတယ်အဲ့တော့ဒီကောင်မလေးနဲ့သူနေရအတူတူနေလာခဲ့တာကြာပြီးဖြစ်ပြီးတော့မှသူနဲ့ living together ရှိပါတယ်တဲ့သူနဲ့ဖောင်းတိုင်းပြီးသွားပြီးလို့ပြောတာသူ့ရဲ့ဘဝမှာလည်းဒီကောင်မလေးကသာလျင်တယောက်တူတူတော့အိတ်ဖို့အိတ်ဖက်တယောက်ဖြစ်ခဲ့ဘူးပါတယ်တဲ့ကျန်တဲ့သူတွေသူမအိတ်ဖူးပါဘူးလို့ပြောတာပါအဲ့တော့အဲ့ဒီအချိန်မှာသူကောင်မလေးကိုဖုန်းလဲဆက်တယ်ဟေးဆိုပြီးတော့မှဟယ်လိုတဲ့မတွေ့ရတော့ကြာပြီနော်တဲ့နောက်ဆုံးတော့မင်းကခေါ်ပြီးပေါ့လေကောင်မလေးကဆလာလေးကခေါ်ပါတယ်ဟုတ်ပါတယ်ကွာတဲ့အဲအခုအချိန်နေဘယ်လိုလဲတဲ့အချိန်နေဘယ်လိုလဲလုံးမနေနဲ့တဲ့မင်းကကိုတလာလုံးပစ်ထားရတဲ့ဒီ message လေးတစ်ဆောင်တော့မပို့ဘူးပေါ့တောင်းမှန်ပါတယ်ကွာတဲ့ငါ trainee အပြင်းထန်လေ့ကျင့်နေရလို့ပါတဲ့ငါတိတယ်တဲ့ဒီမင်းရဲ့ဒီနီးပြကို Robert ကိုလည်းငါဖုံးဆက်ကြည့်တော့ तू အရင်မင်းပင်ပင်မမတ်လုံနေရတယ်လို့ပြောရဲပေါ့ကောင်မလေးကနည်းနည်းရောစိတ်ဆိုးပြေသွားပါတယ်အဲ့ဒါနဲ့အခုတည်းငါဦးလေးအိမ်မှာငါတယောက်တည်းရှိတယ်ကွာတဲ့အဲ့ဒါမင်းလာခဲ့မလားတဲ့အဲလာခဲ့မယ်လေတဲ့ညစာလိုက်ကျွေးမလားလို့ तू ကမေးတော့ကြတော့ညစာတော့လိုက်ကျွေးမယ်ကားနဲ့လာခေါ်လိုက်မယ်ဒါပေမဲ့အဲမင်းပတ်စံတော့မင်းရှင်းလို့ပြောတယ်အဲအဲ့လိုပြောတော့ကြတော့မင်းဂျန်နမဲတယောက်အနေနဲ့ဒီပါစံတော့မိမတရားကိုချင်းခိုက်မှုလားလို့ပြောတော့စတာပါကွာတဲ့အဲ့ဆိုရင်ねခဏနေငါလာခဲ့တော့မယ်ဆိုပြီးတော့မှဘိုင်ဘိုင် pretty boy ဆိုပြီးတော့မှနှုတ်ဆက်အဲ့မှသူကသူကောင်မလေးကိုထိုင်ဆောက်နေရင်းနဲ့အဲဒီဆိုဖာပေါ်မှာသူအိအိရင်းနဲ့ဆောက်နေလိုက်တယ်ပေါ့ခဏလောက်နားအောင်မယ်ကွာဆိုပြီးတော့မှသူအိပျော်သွားတယ်အဲ့လိုねသူခဏလောက်နားလိုက်တာနှစ်နာရီလောက်ကြာသွားတဲ့နောက်မှာတော့ဒီဘက်ကဒီကောင်မလေးကရောက်လာတယ်ရောက်လာပြီးတော့မှအဲဘယ်လောက်အချိန်ကြာသွားပြီတော့ ਨੇ အိုးတဲ့ကျေးရမ်းကြောက်ပါပဲတဲ့ငါခဏလေးပဲနားလိုက်တာ3နာရီလောက်ရှိပြီလို့ထင်တာပဲတဲ့ဟာလားတဲ့အရန်ကိုကြာသွားပြီပဲအဲဆိုရင်ထထတော့လေးတဲ့သွားရအောင်နဲ့အဲအဲမှာကျွန်တော်တို့ဇလန်းစပါတယ်โอเคအဲ့ဒီတော့ဒီနားမှာဇလန်းကောင်းလေးတစ်ခုစမယ်ဆိုတော့ကျွန်တော်ကစင်စာထုံးစံတိုင်းဖြတ်ပြီးတော့မှကျွန်တော်ဒီဗီဒီယိုလေးကိုဒီနားမှာနေခဏလောက်ရထားလိုက်ချင်ပါတယ်တကယ်ချင်းလို့စောချင်းနေဆိုရင်တော့ဒီဗီဒီယိုလေးကိုကျွန်တော်ဒီ comment အောက်မှာယူပြီးတော့မှ download ဆွဲပြီးတော့မှဒီ game ကိုdownload service ဆောင်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်သူရည်နေဆိုးဖြစ်ပါတယ်ဗျ